နိုင်ငံတကာနှစ်ဦးမင်္ဂလာဆုတောင်းမေတ္တာပို့သလွာသဗ္ဗရောဂဝိနိမုတ်တာသဗ္ဗတန္တာပဝိစိတာသဗ္ဗဝေရမတိကန္တာဒုက္ခိတာဟွန်တုပါဏိနောသက်ရှိထင်ရှားတတ္တဝါများတို့သည်သဗ္ဗရောဂဝိနိမုတ်တာ96ဖြာယောဂဟုသမျှလွတ်ကင်းကြပါစေသဗ္ဗတန္တာပဝိစိတာရှင်၌စုဝင်ပူပင်သောကကင်းဝေးကြပါစေသဗ္ဗဝေရမတိကတာဘေးဆူဆူရန်ဟုသမျှလွတ်ကင်းကျော်လွှားနိုင်ကြပါစေဒုက္ခိတာဟွန်တုကိုယ်စိတ်လမ်းဖြာဝမ်းပန်းသာ၍ချမ်းသာဒုက္ခရရှိကြပါစေကုန်သတည်း